ก็ทีนี้เนี่ยတော့ပြီးခဲ့တဲ့ဝါရင်းကာလတော့ဒီနေရာအကြောင်းလေးပြောပြတယ်ဒီနေရာလေးအကြောင်းလေးပြောပြတယ်အဲ့လိုပြောပြတဲ့အခါမှာလိုက်လုပ်တဲ့သူတွေတော်တော်များတယ်အဲ့လိုလိုက်လုပ်လဲပြီးတော့အကျိုးထူးတဲ့သူတွေကကျွန်တော်စီကိုတယ်လီဖုန်းဆက်ကြတယ်အာဆရာအဲ့ဒီနေရာလုလိုက်တာအဲ့ဒီနေရာလုလိုက်တာပေါ့နော်အဲ့ဒီနေရာလုလိုက်တာအကျိုးထူးတယ်ဘယ်လိုထူးလဲအာလုံးဝကိုအဲ့ကိစ္စအဆင်ပြေသွားတယ်ဘယ်လိုဆိုအဲ့ဒါတယောက်နှစ်ယောက်မဟုတ်ဘူးသုံးနှစ်ယောက်လောက်ပြောတဲ့အခါကျတော့အော်ဒီနေရာလေးမိတ်နေတဲ့သူတွေလည်းပြန်သတိရအောင်ဒီအစီအစဉ်မှာခုမှကြီးရှုကြပြီးတော့မကြားဘူးတဲ့သူတွေလည်းပြန်နာတော့တာဆင်ရအောင်လို့ဆိုပြီးဒီနေ့ညဒုက္ခဘောလုံးလေးအကြောင်းပြောပြချင်ပါတယ်နော်အဲ့တော့ကျွန်တော်တို့တွေကဘောလုံးဟာကလေးတွေကစားတဲ့ဘောလုံး तू ကလူကန်လိုက်ငါကလူကန်လိုက်နဲ့လူကန်နေတဲ့ဘောလုံးတစ်လုံးဟာကျွန်တော်တို့ဒုက္ခတွေသာဖြစ်ရင်အဲ့ဒုက္ခကိုကလေးတွေဝိုင်းကန်နေရတဲ့ကိုကိုဒုက္ခကနလန်ထနိုင်မှာမဟုတ်ဘူးပေါ့နော်ဒီလိုအဓိပ္ပာယ်မျိုးဆောင်တဲ့ယေရီယာပါအဲ့တော့ကလေးတို့ဒပင်သေးတို့စိတ်မနှံ့တဲ့သူတို့ဆိုတာမှာစွမ်းအားရှိတယ်ကလေးငယ်တွေဒပင်သေးတွေစိတ်မနှံ့တဲ့သူတွေမှာစွမ်းအားရှိတယ်အဲကြောင့်ရှေ့လူကြီးတွေကဒပင်သေးစကားနော်ဒပင်သေးစကားသူယူစကားကလေးစကားအလေးထားလို့ရှေ့လူကြီးတွေကမှားထားတာအလွန်သူတို့ကစွမ်းအားတကိုးရှိတဲ့တကိုးရှိတဲ့အထဲမှာပါတယ်အဲကြောင့်မလို့တချို့ကလေးတွေဆိုရင်ပခရီးကပြုတ်ကျတယ်ဘာမှမဖြစ်ဘူးလို့အမင်းကပြုတ်ကျတယ်ဘာမှမဖြစ်ဘူးလို့သူ့ကိုစောင့်နေနတ်ကသူ့ကိုကဲထားလိုက်တာမျိုးလို့ဆိုတော့ဟောနော်ထူးထူးဆန်းဆန်းကိုကလေးနဲ့ပတ်သက်တဲ့ဟာရှိတယ်ကလေးတွေကကံဟာအလွန်ထူးဆန်းတယ်နတ်တွေကလည်းကလေးတွေကိုချစ်ကြတယ်စောင့်ရှောက်ကြတယ်အဲ့တော့အဲ့ကလေးတွေမှာပါဝါတစ်ခုရှိတယ်အဲ့ပါဝါကိုအသုံးချပြီးတော့ရေရာချီတာပေါ့နော်အဲ့တော့ကလေးတွေကမိုးတွင်းကြရင်အရင်တော့ဆိုရင်တော့အာကျွန်တော်တို့ကျောင်းသားဘွားတို့ဘောလုံးကွင်းတွေမှာဘောလုံးကန်တယ်နောက်တကအာတွေ့တဲ့နေရာမှာဘောလုံးတွေကန်ကြတယ်ကော်ပတ်ဘောလုံးလေးတွေနဲ့ကန်ရတာပေါ့နော်ဟာလူရပြီးကန်တယ်ဟိုဘက်အတင်းဒီဘက်အတင်းဆိုပြီးကန်တာဒါဘယ်နှစ်ယောက်တွေပါနေမှန်းအောင်ခွဲကြရတာမဟုတ်ဘူးဒါပေမဲ့သူ့ကိုယ်တည်းဝင်အောင်ကန်သွင်းရတာကိုကိုယ်တည်းဝင်အောင်ကန်သွင်းရတာเนาะအဲ့လိုမျိုးလေးတွေအဲ့လိုမျိုးလေးတွေเนาะကျွန်တော်ကစားခဲ့ရတာเนาะငယ်ဘဝကအဲ့တော့အဲ့ဒီဘောလုံးဟာကိုယ့်ရဲ့ဒုက္ခသာဖြစ်နေဟိုကလေးကဝင်ကန်လိုက်ဒီကလေးကဝင်ကန်လိုက်ဟိုဘက်ကလူသွင်းလိုက်ဒီဘက်ကလူသွင်းလိုက်ကိုဒုက္ခဟာသူတို့ခြေထောက်ကြားထဲမှာပြာခတ်နေတော့မှာလေကိုစီမှာအဲ့တော့ယရိယာနီးကအရန်လွယ်တယ်အရန်ထိရောက်တယ်ဒါမှကလေးတွေလည်းမခိုက်ဘူးနော်တခြားကျွန်တော်တို့ဒီရေတရာလုံးလိုက်လို့ကလေးတွေဘာဖြစ်သွားမလားဆိုတာမျိုးမတွေးနဲ့မခိုက်ဘူးဘယ်လိုတော့ဖြစ်ရမလဲဆိုတော့တကယ်ဘောလုံးကန်တဲ့ကလေးတွေတကယ်ဆော့တဲ့ကလေးတွေလက်ထဲကိုအဲ့ဒီဘောလုံးရောက်သွားဖို့လိုတယ်အဲ့တော့ကော်ဘတ်ဘောလုံးဖြစ်စီဒီဘောလုံးဖြစ်စီကလေးတွေဘောလုံးကန်တန်းကစားတဲ့ဘောလုံးတစ်လုံးမှာဘောလုံးတစ်လုံးမှာခဲတဲ့နဲ့ဖြစ်စီအဲ့နဲ့ဖြစ်စီဒုက္ခများဒုက္ခများဒုက္ခများဆိုတာလေးရှောက်ရေးဥမာကိုကဘာဒုက္ခရှိတယ်ပေါ့ဥမာငွေဒုက္ခရှိငွေဒုက္ခများဆွေမျိုးနဲ့အဆင်မပြေတို့ကဆွေမျိုးနဲ့အဆင်မပြေဒုက္ခများတောင်းမောင်ဖြူကကိုယ်ပြဿနာရှာနေဒုက္ခမောင်ဖြူပြဿနာရှာနေဒုက္ခများဒုက္ခများဒုက္ခများပဲအဲ့ဒါပဲဘာဒုက္ခများပဲရေးရမှာဒုက္ခများဆိုတဲ့စာနေမယ်အဲ့ဒုက္ခများဒုက္ခများဒုက္ခများနဲ့ရေးနိုင်သလောက်ရေးဒါပေမဲ့ထင်းထင်းမထင်းထင်းမြင်ရမြင်ရမမြင်ရမြင်ရကျွန်တော်တို့ကဘောလုံးဒုက္ခဘောလုံးဖြစ်အောင်ရေးနေတယ်ဘာဒုက္ခများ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 ပေါ့နော်ဘယ်အချိန်မျိုးမှာရင်းအကောင်းဆုံးလဲဆိုတော့ပြတ္တနာညမျိုးလက်ွယ်ညမျိုးမှာရေးရတယ်ပြတ္တနာညသို့မဟုတ်လက်ွယ်ညမှာဘောလုံးလေးတစ်လုံးပေါ်မှာကလေးကစားတဲ့ဘောလုံးလေးတစ်လုံးပေါ်မှာဒုက္ခများဒုက္ခများဒုက္ခများဆိုရေးရမယ်ဥပမာဆိုပါစို့ကိုကလူလိန်ခံတဲ့ဒုက္ခရောက်နေတယ်သူများကိုပတ်စံနေလိန်သွားပြီးထွက်ပြေးသွားပြီးကိုမှာအယူတစ်ပိုင်းဖြစ်နေတယ်ငွေလိန်ခံရသောလူလိန်ခံရသောဒုက္ခများတခြားတစ်ရေကျရင်အိမ်တော်ကြီးပြတ္တနာဒုက္ခကိုခင်မောင်အောင်မိမတယောက်ကအတင်းအဓမ္မနော်အာမအမျိုးသမီးတို့တော်များမှာကျုံရတဲ့တကယ်ပူဝင်တော့ကမြေပေါင်းကြီးကဒုက္ခအဲ့ဒါဆိုလဲအိမ်တော်ကြီးဒုက္ခများလင်ကိစ္စဒုက္ခများနော်နောက်တစ်ခါသားသမီးဆိုးတာအာပြောမရဆိုးမရအမှုတွေဖြစ်ရန်တွေဖြစ်အာတော်ကြရင်ရှင်းရပြန်ပြီးတော်ကြလင်းရပြန်ပြီးမပေါင်းပါနဲ့ဆိုတဲ့ကောင်းတွေပေါင်းဆိုရင်သားဆိုးဒုက္ခသမီးဆိုးဒုက္ခများဘာဒုက္ခဖြစ်ဖြစ်လူလောကမှာကိုကျုံတဲ့ဒုက္ခတွေကဒုက္ခရှိရင်ဒုက္ခရှိတဲ့ဟာသာရေးဘာဒုက္ခမှမရှိရင်လည်းဒုက္ခသာရေးပေါ့နော်အဲ့လိုရေးပြီးသွားတဲ့ဘောလုံးကိုပြတ္တရာညမှာဖြစ်စေလက်ွယ်ညမှာဖြစ်စေရေးပြီးရင်ကလေးတွေများများဆော့နေတဲ့နေရာမှာသွားပြီးလက်ဆောင်သွားပြီးလိုက်ရောမင်းတို့ကံညာဆိုကိုရှိမှသာတဘုံဘုံတိုင်းနဲ့ကံပြီးဆိုတော့အဲ့ဘောလုံးကြည့်ပြီးငါဒုက္ခတွေကံပြစ်ပြီးစိတ်ထရပြောနေငါဒုက္ခတွေကကလေးတွေခြေောက်ကြားမှာဒုက္ခတွေငါဒုက္ခတွေအကုန်လုံးကံကြောက်ပြစ်ပြီးဆိုတာမျိုးကိုကဆန္ဒပြုပါတယ်အလွန်ထူးဆန်းတယ်ကလေးတွေကဒုက္ခကိုကမ်းကြောက်ပြစ်လေကိုဒုက္ခပေးနေကောင်းလေဒုက္ခမပေးနိုင်တော့ကလေးတွေအဲဘောလုံးကမ်းပလိုက်လေကိုမှကျုံးတဲ့ဒုက္ခတွေကသူ့အလိုလိုတစ်ခုနဲ့ရှင်းသွားတယ်ဒါက
ดัชเซนเนี่ยเยียร์ยาลูกขอรับบ่เนาะดัชเซนเนี่ยเยียร์ยาลูกขอรับตรงนี้ว่าบอลลูนจะลงบัวเลยบ้ามันก็มาเนาะบอลลูนจะลงบัวเลยบ้ามันก็มูทอดูคลีนี่ก็เลยไอ้ก็สวาเลยตัวตัวเบี้ยวกูตัวละดูเลยบ้ามันใครบุได้ไหมกูว่าเรากูดูขาดอย่างคลีนี่ชาวจารย์มาเนาะชิโยจีจ้าเยาว์ตัวเลยสุดเลยกี่สาวเลยไอ้เด้อจะน้องไม่สวยมั้ยมาบอลลูนน่าเชื่อบอลลูนโอเคโอเคบอลลูนเว็บเยอะนะที่กูจ้องจ้องกูดูขาดอีกบอลลูนจะลงลงบีเ
no, jadi yang lain sahaja kali baca mana, panaya dalam ini alu, mimiwe doka kakek alungu, kiri ciju cijama doka ni, no, kan jauh jalan ni bazi lu, di sana sudah umpiu ini, lanyo lagi baca.